ပွဲကိုကောင်းကောင်းပြင်ဆင်နိုင်အောင်ပေါ့ဒါမှလေးစားခံရတာမျိုးပေါ့ညီလေးဒီတစ်ခါအကိုကဒီလောက်အကျဉ်းချက်ကြီးတဲ့ပွဲနှင်းသပင်ဧကန်ပွဲမျိုးကိုလောက်တာဆိုတော့ဘတ်ဂျက်ဘယ်လောက်လျာထားလဲဘာဘတ်ဂျက်လဲမင်္ဂလာရှိတဲ့ပွဲကြီးပွဲကောင်းတစ်ခုအတွက်ဘတ်ဂျက်တွက်နေတာကတိတ်ကိုအောက်တန်းကြလုံးနဲ့ရိုးရိုးရှင်းရှင်းပြောရရင်ပိုခန်းသားလေးပိုကောင်းလေးပဲပတ်စံလို့ရင်လဲကြောက်စရာမလိုဘူးငါတို့မှာဆွေမျိုးတွေတငယ်ချင်းတွေဒီလောက်အများကြီးရှိနေတာပဲအဲ့ဒါကိုငါတယောက်တည်းထိုင်ရမှာမို့လို့လားဒါပေါ့အကိုကလူမှုရေးတိတ်ကောင်းတာပဲအားလုံးကမင်းကိုစေတနာအလျောက်ဝိုင်းဝန်းကူညီကြမှာတေးချပါတယ်အချိန်တန်ရင်တော့မင်းစောစောလာပြီးဝိုင်းကူရမယ်နော်မင်းကကလေးရဲ့ဘာကြီးရင်ပဲပို့ပြီးဂရုစိုက်ရမယ်ပေါ်ဆလို့မရဘူးကောင်းပါပြီကျွန်တော်တေချာပေါက်စောစောလာပြီးအစွမ်းကုန်ဝိုင်းကူပါမယ်ဒါနဲ့ဟာချန်မင်းအခုတလားကိုပတ်စံဘယ်လောက်ရလဲအရင်တိုင်းပါပဲတလားကိုရွမ်9000နဲ့8000ကြားပါပဲအင်းအဲ့ဒါဆိုရင်တော့အဆင်ပြေပါတယ်အလုပ်ကိုစူးစမ်းလုပ်ဦးပဲငါအရင်သွားလိုက်အောင်မယ်သူကရှင့်ကိုအလကားသုံးလို့ရတဲ့ ATM ဆက်လို့သဘောထားနေတာရှင်းနေတာပဲတိတ်ကိုလွန်လွန်းပြီးအတ္တကြီးလွန်းနေစောင့်တာကြည့်နေလိုက်တက္ကသိုလ်ဝင်ခွင့်အခန့်ပွဲပြီးတာနဲ့သူကိုယ်တိုင်ကပြထားတဲ့ပြဆက်လဲလုံးဝစသိမ်းသွားလိမ့်မယ်မြ мян ကြည့်ဦးမိသားစုကယူထဲမှာရှင့်အကိုလုံးဝယူသွားပြီးမိုးရေဆူနေတဲ့တက္ကသိုလ်ဝင်ခွင့်တတိပေးစာတပ်ပုံနဲ့ဂျင်ဟွာဟိုတယ်ဘုတ်ကင်စာချုပ်ကိုကယူထဲမှာလာကြွားနေတယ်ဆွေမျိုးတို့ရေဝမ်းသာစရာသတင်းကြီးတစ်ခုကြီးညာပါရစေကျွန်တော်သားတက္ကသိုလ်ဝင်ခွင့်အောင်မြင်ရသွားပါပြီဝင်ခွင့်ပွဲအတွက်ဂျင်ဟွာဟိုတယ်မှာစပွဲလေး10စာဘုတ်ကင်လုပ်ထားပါတယ်အရက်ကောင်းတွေလည်းအများကြီးရှိတာမို့အားလုံးကိုလှမ်းခေါ်ပြီးဖိတ်ကြားအပ်ပါတယ်ဘလောက်တောင်စီကားလိုက်မလဲဟောက်ကတကယ်ကိုအလားလာရှိတာပဲနောက်ဆုံးတော့ငါတို့လင်းမိသားစုမှာတကယ်တက္ကသိုလ်ကျောင်းသားတစ်ယောက်ထွက်လာပြီဂျင်ဟွာဟိုတယ်မှာစပွဲလေး10တောင်းလားဟောက်ကတကယ်စွမ်းဆောင်နိုင်ရရှိတာပဲတိတ်ကိုဂုဏ်ယူစရာကောင်းတယ်အားလုံးကမိသားစုတွေပဲဟာအားနာနေစရာမလိုပါဘူးဟောက်ကလားလာရှိတော့ငါတို့အားလုံးလည်းမျက်နှာပွင့်ရတာပေါ့ဟာချန်မင်းအကိုကဒီတစ်ခါဒီလောက်ကြီးကျယ်တဲ့ပွဲကိုလုပ်တာဆိုတော့မင်းကသူ့ရဲ့ညီငယ်အနေနဲ့အားတက်တရောပံ့ပိုးကူညီမှုပြရမယ်နော်ငါတို့မိသားစုတိတ်ခါကြလို့မဖြစ်ဘူးစိတ်ချပါကျွန်တော်တေချာပေါက်အားတက်တရောပံ့ပိုးပေးပါမယ်PR တွေရောက်လာပြီးဒါကအစပြိုးယုံပဲရှိသေးတယ်တကယ်ဇလန်းကြီးကနောက်မှလာမှငါစိတ်ရှိရှိနဲ့စောင့်ကြည့်မယ်သူဒီပြဿနာအရှုပ်ထုတ်ကိုဘယ်လိုရှင်းမလဲဆိုတာနောက်ဆုံးတော့ရောက်လာပြီးပဲဟာချန်မြန်ဝင်ထိုင်ဦးအကိုအာယူစရင်ထဲမှာထိတ်ဆုံးကပါဝင်ခွင့်ရတဲ့အတွက်ဂုဏ်ယူပါတယ်တောက်ပတဲ့အနာဂတ်ရှိပါစေတွေးသားရင်းချာညီကိုတွေကအားကိုးရဆုံးပဲဒီညတော့မူးတဲ့အထိမပြန်ကြီးပဲငါတို့ထောင်ဆုံးကတနေရာမှာပဲရှာထိုင်ရအောင်အရှိနာကိုမသွားရအောင်ကောင်းပါပြီဘေးနားမှာတော့သူတို့ရဲ့စောက်လုပ်ရေးဆိုင်ကလုတ်ဖို့ကင်ဘက်တွေကြီးပဲဆွေမျိုးတွေလည်းရှိတယ်ကြည်ရတာစီကားတလူလိုနဲ့တကယ်တော့တိတ်ကိုဟန်ဆောင်မှုများလို့နေကျွန်တော်သားလင်းယူရဲ့ပွဲနှင်းတပင်အခန့်ပွဲကိုဒီနေ့လာရောက်ပေးကြတဲ့တငယ်ချင်းတွေနဲ့ဆွေမျိုးတွေအားလုံးကိုကျေးဇူးတင်ပါတယ်ဒီနှစ်တွေမှာကျွန်တော်အပင်ပန်းခံစူးစမ်းခဲ့ပြီးနောက်ဆုံးတော့ကျွန်တော်သားကိုကောင်းကောင်းပြိုးထောင်နိုင်ခဲ့ပါပြီကျွန်တော်တိတ်ကိုဂုဏ်ယူမိတယ်လို့တိတ်လဲမျက်နှာပွင့်ရပါတယ်အာချန်ငါသားကဒီလောက်ထိဖြစ်မြောက်သွားတာမင်းစိတ်ထဲမှာဘာကြီးတယောက်အနေနဲ့မပြောဘူးလားဂုဏ်မယူဘူးလားပြောတာပေါ့တေချာပေါက်ပြောပါတယ်အကိုကိုကျွန်တော်ခွက်ချင်းတိုက်ပါတယ်ဒီနှစ်တွေမှာအကိုအပင်ပန်းခံခဲ့ရတာမကြီးလဲတစ်ခွက်လောက်တောက်ရမယ်နော်ဒီနေ့ကငါမိသားစုရဲ့မင်္ဂလာရှိတဲ့နေ့ကြီးရက်ကြီးပဲမင်းငါမျက်နှာကိုမပြတ်စေနဲ့အကိုကျွန်တော်တကယ်အရက်မတောက်တတ်လို့ပါတောက်လိုက်ရင်တကိုယ်လုံးနေလို့မကောင်းဖြစ်လို့မတောက်တတ်ရင်တော့တောက်ရမယ်မင်းငါကိုမျက်နှာမပေးတာလားအကိုသူတကယ်ပဲအရက်တစ်စက်မှမတောက်တာပါသူ့ကိုစားကျွန်တော်3ခွက်တောက်ပေးပါမယ်ကျွန်တော်အကုန်တောက်လိုက်မယ်အဲ့ဒါမှဟုတ်တာပေါ့ကောင်းကောင်းတောက်အားမနာနဲ့ဟုတ်ကဲ့မြန်လုံးငါတို့ပြန်တင်ပြီမစ္စတာလင်းကျေးဇူးပြုပြီးအခန့်ပွဲကြားတင်ငွေကိုအရင်လာရှင်းပေးပါဦးဘာလို့ငွေရှင်းဖို့လာလောနေရတာလဲတငယ်ချင်းတို့ငါတို့ပြောလို့မဝသေးဘူးနောက်ထပ်ခဏလောက်ထပ်ကစားကြရအောင်မစ္စတာလင်းအခု9နာရီရှိနေပါပြီအခန့်ပွဲခန်းမကို10နာရီတိတိမှာဖယ်ရှားပေးရမှာပါဧည့်သည်တွေအားလုံးလည်းပြန်ကုန်ကြပါပြီဒါကသုံးဆွဲမှုအသေးစိတ်စရင်းမှာကျေးဇူးပြုပြီးစစ်ဆေးပေးပါ3,88,800ဟုတ်လားဘလို့ဖြစ်လို့ဒီလောက်အများကြီးကုန်သွားရတာလဲအတုံးစရိတ်တိုင်းမှာအသေးစိတ်မှတ်တမ်းရှိပါတယ်တောက်စရာတွေဟင်းပွဲတွေကမင်းကိုယ်တိုင်အတည်ပြုထားတာပါမင်းအတွက်အမြင့်ဆုံးအဆင့်သတ်မှတ်ချက်အတိုင်းပြင်ဆင်ပေးခဲ့တာငါတို့တပြားမှပုံမကောက်ထားပါဘူးလက်ဆောင်ရတဲ့ပတ်စံတွေအားလုံးကိုအခုချက်ချင်းယူလာခဲ့ဆိုမြန်လို့ဒီမှာအကုန်ရှိတယ်မျောလင့်ထားတဲ့အတိုင်းပဲတာမန်ဆွေမျိုးတွေနဲ့လုပ်ဖို့ကင်ဘက်တွေစီကရတဲ့လက်ဆောင်ငွေတွေထဲမှာတူညာပြည့်တာတိတ်မရှိဘူးဒီလက်ဆောင်ငွေတွေအားလုံးပေါင်းရင်တော့ဒီကြီးမားတဲ့အခက်အခဲကိုမကာမိနိုင်ဘူးငါတို့ထွက်သွားရမယ့်အချိန်ရောက်ပြီအကိုမကြီးကျွန်တော်တို့အရင်ပြန်နေတော့မယ်ဟာချန်ခဏလောက်စောင့်ဦးအဲ့လောက်မြန်မသွားနဲ့ဦးဟာချန်မသွားနဲ့ဦးမင်းအကူမှာကိစ္စရှိလို့မင်းကူညီဖို့လိုတယ်ဘာကြီးမနှက်ဖြန်ကျွန်တော်အလုပ်သွားဖို့စောစောထရမှာမို့လို့ပါတိတ်နောက်ကြလို့မဖြစ်ဘူးဘာအလုပ်လဲမင်းအကူကိစ္စကဘယ်အရာထက်မဆိုပိုရေးကြည့်တယ်သူကလင်းမိသားစုရဲ့ဂုဏ်တိတ်ခါအတွက်ပတ်စံတွေအကုန်ခံအပင်ပန်းခံခဲ့တာမင်းကတော့ပုံနေဖို့ပဲစဉ်းစားနေတယ်မင်းတိတ်ကိုမရင်ကျက်သေးဘူးမစ္စတာလင်းအရင်ဆုံးငွေစရင်ရှင်းဖို့ကျွန်တော်တို့နဲ့အတူဘန်နာရေးရုံးကိုလိုက်ခဲ့ပါအကယ်၍ပူးပေါင်းဆောင်ရွက်ဖို့ညှင်းဆန်မယ်ဆိုရင်တော့ကျွန်တော်တို့ရဲစခန်းကိုပဲခေါ်သွားရတော့မယ်